ကတူနိုင်ရအမှုပညာရောင်းရတာပါလေလေရောင်းရတာပါလေပြောတာ तू ကလုံးတစ်ခုလုံးပြီဆိုရင်လေအယုံစူးဆိုင်ပြီးတော့ तू ကလုံးတတ်တယ်ဒီဇိုင်းမမတ်လုံးတတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါအမတော့နောက်ကနေသူ့ကိုပေါ့အရန်ကိုပတ်ပိုးရတာပေါ့နော်စနစ်ကြပတ်ပိုးပေးတာပါဘာလို့ပြောတော့ तू ကလုံးပြီဆိုရင်လေတစ်ဖက်သားနေရာမှာ तू ကဝင်စားပြီးတော့ပဲ तू ကစဉ်းစားရင်းမှာပဲ तू ကတွေးခေါ်ပေးတယ်အဲ့ဒီအတွေးတွေကြောင့်ပဲသူရဲ့ဒီလှုပ်ဆောင်လိုက်တဲ့လှုပ်ဆောင်ချက်လေးတွေကအောင်မြင်မှုလေးတွေရလာတယ်လို့အမတော့ယုံကြည်ပါတယ်အဓိကဝန်ထမ်းတွေအတွက်စုချတာလဲကျွန်တော်ကပထမဆုံးကို300ပေးတာအဲ့ချိန်မှာလေဟောဟာပြောတယ်ကိုမုတ်ကုတ်ကပြောတယ်ငါညီတဲ့မင်း300ဆိုတဲ့ပမာဏဟာတဲ့ဝန်ထမ်းတယောက်အကိုလို300နည်းမလားလို့နည်းနေသလားအကိုရဲ့လို့ကျွန်တော်ပူရင်လည်းပူပေးချင်တယ်ဆိုတော့ကြာဘာပြောလဲဆိုတော့ငါညီတဲ့300ဆိုတဲ့ပမာဏဟာတဲ့မင်းအခုအခြေခံဝန်ထမ်းတယောက်ရဲ့အခြေခံလားတာဘယ်လောက်လောက်ရှိတော့မှာ300ဝန်းကျင်ပေါ့ကွာအေးလေးတဲ့300ဆိုရင်နဲ့မင်းစဉ်းစားကြည့်တဲ့တစ်လဟုတ်300တစ်နှစ်ဆို36သိန်း300ရဖို့ဆိုရင်10နှစ်လောက်လောရမှာတဲ့သဘောတရားတစ်ခုပြောပြရအောင်နော်အဲ့တော့じゃသူတို့ကကျွန်တော်ဒီမှာအလုံလက်မပြတ်ဘူးအခုသူတို့တချင်းဆိုပြိုင်ပွဲဝင်နေရဲ့လေ့ကျင့်နေတဲ့အချိန်တွေမှာလည်းကျွန်တော်ကလာတာပေးရတယ်လာတာပေးထားတယ်အခုအကဲရွေးဒီအဆိုပြိုင်ပွဲပြီးသွားတဲ့အချိန်မှာသူတို့မအောင်မြင်လို့ဟောသူတို့ငားတဲ့သူမရှိဘူးဆိုရင်လည်းကျွန်တော်ကလာတာပေးပြီးတော့ပုံမှန်ဝန်ထမ်းအနေနဲ့ခတ်ထားအောင်မှာသူတို့ကတော့300ရတော့မှာအသေးချာကဲအစတော့ကတော့လွန်ခဲ့တဲ့6လလောက်တော့အမှန်တမ်းပြောရင်ကျွန်တော်မှာစိတ်သက်သာစရာအချိန်နေရှိတယ်အာရန်စိတ်သက်သာတဲ့အချိန်မှာကျွန်တော်တခြင်းပဲနားထောင်နေတာဘာလို့လို့လောရမှမသိဘူးဆိုတဲ့အချိန်မှာအာစိတ်မညစ်ဖဲစိတ်ညစ်နေတဲ့အချိန်ပေါ့နော်စိတ်ညစ်တဲ့အချိန်မှာစိတ်သက်မကြမ်းမလဲတခြင်းနေနားထောင်နေဟာလို့ငါတို့ဒီအခက်ခဲကြတာနေအခွန်လန်းတစ်ခုတော့လောရမယ်လို့ပုံမှန်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအခက်ခဲတစ်ခုပြီးသွားလို့ရှိရင်ပို့ပြီးအောင်မြင်တတ်တယ်ပေါ့နော်အဲ့တော့ဒီအခက်ခဲကိုလို့ကျော်လောက်ပြည့်ချိန်မှာငါပူအောင်မြင်လိမ့်မယ်လို့ယုံကြည်တယ်မိမရဲ့လို့အဲ့မှလို့စဉ်းစားနေတာစဉ်းစားတဲ့အချိန်ပူရသွားတာပေါ့ဘာမှလုပ်လို့မရတဲ့အချိန်မှာစဉ်းစားတဲ့အချိန်ပူရလာတဲ့အချိန်မှာအဲဒီအဆုဝန်ထမ်းတွေလို့အဆုပြိုင်ပွဲလုပ်ပေးမယ်ဆိုတဲ့အချိန်မှာအာကျွန်တော်ဂျုံနှင်းပြိုင်ပွဲဆိုပြလုပ်ပေးတယ်အမှန်တမ်းပြောရင်သူတို့လည်းပျော်တယ်ကျွန်တော်လည်း relax ဖြစ်တယ်အာ stage show ကိုပြင်မှာသွားကြည့်ကြမလို့လေကိုယုံနေမှာကိုယ်ဟေး manager တွေကဒိုင်လို့ဝန်ထမ်းတွေကအာဆိုပြိုင်ကြအဲ့မှာပထမဆုံးဝိမာတဲ့ကိုယ်ပဲလုံးဝကိုယ်လေးစိတ်ထဲမှာဟာမင်းမရဲ့ပထမဆုံးစားချိန်မှာသူကပြောတယ်ဘလို့နိုင်လဲတဲ့ရှင်းနဲ့ပြိုင်တဲ့သူကြောက်မှရှိမှာမဟုတ်ဘူးတဲ့ရှင်းတာဝါသနာပါလို့လုံနေရတဲ့အဲဟုတ်ပါမလားတဲ့ပြီးရင်လည်းဟိုရည်ရည်လေးဖြစ်နေဦးမယ်တဲ့ဆိုကြတော့အဲဝန်ထမ်းကိုယ့်အကြောင်းမှာပြိုင်တဲ့သူက100ကျော်ရှိတယ်တရားကြောင်နားထောင်လိုက်တဲ့အချိန်မှာလေကိုကမီးလင်းပြီးတော့ကောင်းတဲ့ထင်မီးလင်းပြလိုက်တာအာစိတ်ထဲမှာ1015လောက်တောင်ကျန်မှမလားလို့ထင်တာအယောက်90တောင်ကျန်တရားမှာတရားကြောင်90ကျန်ကျန်တော့ဟာအဲ90ကျောင်းဘယ်လိုပြောမှမသိဘူးဆိုတဲ့အချိန်မှာပုံမကူဘူးလို့ကျွန်တော်တို့လို့ဒီလိုလုပ်ကြည့်ရလို့တော်တော်အဆင်ပြေတယ်လို့ကလေးတွေကလို့ရည်ချင်းရှိရဲ့ကိုရဲ့လို့အဲ့တော့လို့ဒါကုတ်ငှက်ချင်မလို့ကိုချင်တယ်လို့ဖြစ်နေအောင်မယ်လို့အကိုတို့အာကိုနိုင်တို့လာကြည့်ပါဦးလို့ဆိုပြရကိုတို့ကိုနိုင်တို့လာကြည့်ရသူကလည်းဟာတဲ့ညီလေးတော့ကောင်းတယ်တဲ့အဲ့မှာကျွန်တော်တို့ဒုတိယဆင့်တတိယဆင့်တော့ကိုမုတ်ကုတ်လို့ကိုနိုင်တော့ဗာဒိုင်ဖြစ်ထိုင်ပေးကြတယ်။ကောင်းနေရတဲ့တော်တော်ကောင်းတဲ့သူတွေရှိသေးတဲ့5ရောက်6ရောက်ကတော့တော်တော်ဒေါင်းဒေါင်းမီရဲတဲ့။အာတော်တော်မိုက်တယ်ဆိုတာကဟိုအားရှိပါ။အားကြီးတာပြီးဆက်လို့တာအခုချိန်ထိရောက်လာ။အဲကိုတူနိုင်ရအမှုပညာရောင်းရတာပါလေလေ။ရောင်းရတာပါလေပြောတာ तू ကလုံးတစ်ခုလုံးပြီဆိုရင်လေအာယုံစူးဆိုင်ပြီးတော့ तू ကလုံးတတ်တယ်။ဒီဇိုင်းမမတ်လုံးတတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါအမကတော့နောက်ကနေသူ့ကိုပေါ့အရန်ကိုပန့်ပိုးရတာပေါ့နော်။စနစ်ကြပန့်ပိုးပေးတာပါ။ဘာလို့ပြောတော့ तू ကလုံးပြီဆိုရင်လေတစ်ဖက်သားနေရာမှာ तू ကဝင်စားပြီးတော့ပဲ तू ကစဉ်းစားရင်းမှာပဲ तू ကတွေးခေါ်ပေးတယ်။အဲ့ဒီအတွေးတွေကြောင့်ပဲသူရဲ့ဒီလှုပ်ဆောင်လိုက်တဲ့လှုပ်ဆောင်ချက်လေးတွေကအောင်မြင်မှုလေးတွေရလာတယ်လို့အမကတော့ယုံကြည်ပါတယ်။အဓိကတော့သူ့ကိုယုံတယ်ပေါ့နော်။ तू ကလုံးဒါသူဒီအလုံးလုံးတဲ့နေရာမှာတိတိမိမိတိတိရောက်လုတ်တက်တာဖြစ်တာဖြစ်တဲ့ကြောင့်မလို့ဘာပဲလုံးလုံး तू အောင်မြင်မယ်လို့မတော့ယုံကြည်ပါတယ်။အဲ့တော့ကြောင့်မလို့ तू ဘာပဲလုံးလုံးနောက်ကနေမှအပြေဝအားပေးထောက်ပတ်နေမှာပါပေါ့နော်။ဘာသာပြောရင်ကျွန်တော်ဘာသာကျွန်တော်တရားသတ်လို့ရင်လည်းမဖြစ်ဘူးရဲ့။ကျွန်တော်တို့ကရှေ့သို့လမ်းကြည့်မြန်မာပြည်ပဲ။နောက်ကိုလည်းကြည့်နောက်ကိုလည်းကြည့်လူမရှိပဲ။ကိုယ်ရှေ့ပဲလို့ရှေ့ပဲစဉ်းစားလို့ရင်နောက်ဆိုရင်ကျွန်တော်စီကံပိုင်းဆိုင်ရဆိုလို့ရှိရင်ကျတော့ယောက်ျားလေးဆိုတော့ကျတော့ဖြတ်သွားလို့အမိုက်တွေလည်းဟမ်โอเคโอเคဖြတ်သွားလို့အမိုက်တွေလည်းမမြင်ဘူး။အာကျွန်တော်မျိုးသမီးကကျတော့ရှိုးလုံးနဲ့ဝင်တာနဲ့ကိုပဲဟာဘသူကဘာလုပ်တာဘသူကသပင်းစီမတာဘသူကအဝါမဖြစ်ဘူး။ဟာဘသူဆိုတာအကုန်လုံးကသူကမြင်တယ်။အဲ့တော့ကြတော့ကျွန်တော်ရှေ့ရနေပြီကြတော့စိတ်ကူးတဲ့ idea တွေဒီထက်အာ idea တွေဒီလုံးသမျှမိမနောက်ကနေအကောင်းဆုံးစီကန်းနေနဲ့ပံ့ပိုးပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီလိုမျိုးတွေလုပ်ခွင့်ရတာပေါ့နော်အခုဆိုလို့ရှိရင်အမှန်တိုင်းပြောရင်ဒီလောက်ကြီးကြီးကြီးခန်းခန်းနာနာလုပ်ဖို့ဆိုတာလေအမျိုးသမီးရတာရှင်းပတ်ဆက်နေကုန်တယ်မလုပ်နဲ့ဆိုရင်မဖြစ်ဘူး
မရှိဘူးဒီကွဲကမန္တန်ပြောမနေ့ကကျွန်တော် TV ကြော်ညာလိုက်တာအများကြီးကုန်တယ်အများကြီးမဆန့်ကုန်ပါနဲ့ဘာဖြစ်လို့တော့မနေ့ကတီဗီကြော်ညာလိုက်တာဒါရိုက်တာလဲကျွန်တော်ပဲလေအာမင်းသားမင်းသမီးလည်းကိုပဲတချင်းရည်လည်းကိုပဲဒါရိုက်တာလည်းကိုတော့တပတ်လောက်ပြန်မှန်းပြီးသွားပြီးအာကြော်ညာကကုန်ကြစေးအနေဆုံးနဲ့ရက်တို့နဲ့ပြီးသွားတာဒီပြိုင်ပွဲကကြတော့မနေ့ကနဲ့လုံးဝဆန့်ကျင်ပဲပတ်စံဆိုတာလည်းတေးရည်ဆိုလို့ရှင်လည်းမူပိုင်ခွင့်တွေကိုလေးစားသွားပြန်တေးရည်ဒီကြောက်ဝယ်ရတယ်အခုဒိုင်နင်ကားတယ်ဆိုလို့ရှင်လို့ရှင်လည်းလူပညာချင်းတွေချင်းမရတယ်အာတီဝိုင်းအာအပိုင်ဝင်ထားလားအပိုင်ဝင်ထားဒီဘက်ကလည်းငါလားဒီဘက်ကလည်းဒီဘက်နေပိုင်ဝင်တာစောက်ပေါက်တွေရောကုန်အာနောက်ဆိုလို့ရှိရင်ပြောနေငါတို့ဆက်သမီးရလို့ပွဲထွက်လို့ရည်လို့တူနိုင်ဆက်သမီးရလို့အာပြိုင်ပွဲဝင်ကတကယ်တကယ်12ရောက်ဆိုမဲ့ top 10အာအဲ့မှာကျွန်တော်ကအာကျွန်တော်ကတကယ်တကယ်အဆောင်ယူထား15ရောက်15ရောက်မှာ top 10မှာအာ15ရောက်ကို top 11နေနဲ့သွားမယ်လို့စိတ်ကူးထားတာအာအခုကျတော့10ရောက်ကို top 10သွား wine ban 3ရောက်တစ်ခုရှိရဲ့မင်းကလေးကိုလည်းမင်းကလေးကိုလည်းအကူအလို့ခဲပန်ရင်တော့ example တို့ no လို့ဆိုအဖွဲလေးချစ်ကြကောင်းတယ်ပေါက်ကြရလေအဲ့တော့ကြတော့အကူလည်းအဲ့လိုမျိုးလေးအကူခက်ခါမျိုးလေးလုတ်ပေးခြင်းနဲ့ဆိုတဲ့အချိန်မှာမင်းကလေးတွေကိုကျွန်တော်ပြောတယ်ဟေးနင်တို့မင်းကလေးဆိုတာဘာဖြစ်တယ်နော်ပြီးရင်တယောက်လောက်ထွက်သွားလို့ရှင်ဘန် group ဆိုတာနှစ်ယောက်တည်းဆိုမကောင်းဘူးသုံးယောက်လောက်မှလေးယောက်လောက်မှမြိုင်နေတော့တယောက်ယောက်ပြုတ်ရင်လည်းဂျာထဲမှာစီကက်ဖောက်တာမျိုးလေးရှိနိုင်တယ်အခုလိုလဲဆိုကြတော့ကျွန်တော်တို့ဝန်ထမ်းဘဝနဲ့ဝန်ထမ်းလောကနဲ့အမှုပညာတဲ့လောကဆိုတာမတူဝန်ထမ်းဆိုတာမနဲ့ယုံသွားညာနဲ့ယုံစင်းအိမ်ရောက်ဟောချက်လောက်လုလိုက်နဲ့ပြီးသွားတာပျက်စီးဖို့လမ်းကြောင်းဆိုတာမရှိဘူးတိုးတက်ဖို့လမ်းကြောင်းဆိုတာလည်းအာနှစ်ပေါင်းအများကြီးနေမှာရှိမှာအခုကကြတော့အဆိုးဒီပွဲကအောင်မြင်သွားလို့တို့လားလူတွေချစ်တဲ့အဆိုးတော်ဖြစ်သွားပြီဆိုရင်ချက်ချင်းနေချင်းညာချင်းတို့ဘဝပြောင်းသွားမှာအဲ့အချိန်မှာတို့စီကံရှိမှရမှာမဟုတ်လားအဲ့တော့အခုဟာဒုနာထွက်တဲ့အဆိုးတော်လေးတွေငားလိုက်ပါတယ်အချိန်လည်းမလေးစားဘူးသဘောတရားတခုပြောပြရအောင်နော်အချိန်လည်းမလေးစားဘူးအမလေးရက်တွေတော့မူးယူနေတာအာရံဖြစ်လို့အဲ့လိုမျိုးတွေကျွန်တော်ကမဖြစ်ချင်ဘူးဟုတ်လားသူတို့ဒီကျွန်တော်ရဲ့ပုံရိပ်ပဲအာကျွန်တော်တို့ရဲ့ brand ambassador လို့ပဲပြောရမှာလေအဲ့ဒါကြောင့်ကျွန်တော်ကစီကံကိုတိတိကျကျလုပ်တယ်အဲ့ဒါကြောင့်အခုပြိုင်ပွဲမှာဆိုရင်လည်းစီကံအခုပြိုင်ပွဲဝင်လာတဲ့အတချောက်ကိုစီကံအမှတ်ကို15မှတ်ပေးထားတာ15မှတ်ပေးထားတာစီကံအမှတ်က15မှတ်အာပြီးလို့ရှိရင်ဗုဒ္ဓံအမှတ်က40အဲဗုဒ္ဓင်မှတ်က40ဆိုတာလေကျွန်တော်တို့ကလုံးဝပုံလင်းမြင်တာမှုရှိရှိနဲ့ဗုဒ္ဓင်ကရေတွက်လို့ရတယ်အာရေတွက်လို့ရတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့လုပ်ထားတဲ့ system လေးဆိုလို့ရှိရင်ဘယ်လိုလဲဆိုရင်ဆောနာပြောတဲ့ညီမပြောတဲ့ဝန်ထမ်းတွေအတွက်စုချတာလေကျွန်တော်ကပထမဆုံးကို3300ပေးတာအဲ့ချိန်မှာလေဟောဟာပြောတယ်ကိုမုတ်ကိုကပြောတယ်ငါညီတဲ့မင်း3300ဆိုတဲ့ပမာဏဟာတဲ့ဝန်ထမ်းတယောက်အကိုလို3300ကနည်းမလားလို့နည်းနေသလားအကူရဲလို့ကျွန်တော်ပူရင်လည်းပူပေးခြင်းတယ်ဆိုတော့じゃဘာပြောလဲဆိုတော့အညီရတဲ့3သိန်းဟာဆိုတဲ့ပမာဏအားတဲ့မင်းအခုအခြေခံဝင်အခြေခံဝန်ထမ်းတယောက်ဝန်ထမ်းတယောက်ရဲ့အခြေခံလာတာဘလောက်လောက်ရှိတော့မှာ3သိန်းဝင်ကျင်ပေါ့ကိုရဲအဲ့လေရဲ့3သိန်းဆိုရင်လည်းမင်းစဉ်းစားကြည့်ရတဲ့တစ်လောက်3သိန်းတစ်နှစ်ဆို36သိန်းသိန်း30သိန်း300ရဖို့ဆိုရင်10နှစ်လောက်လိုသွားလိုလိုရမှာတဲ့သဘောတရားတစ်ခုပြောပြရအောင်နော်အဲ့တော့じゃသူတို့ကကျွန်တော်ဒီမှာအလုံးလည်းမပြတ်ဘူးအခုတို့တချင်းစုပ်ပြိုင်ပွဲဝင်နေရဲ့လေ့ကျင့်နေတဲ့အချိန်တွေမှာလည်းကျွန်တော်ကလာတာပေးရတယ်လာတာပေးထားတယ်အခုအကယ်၍ဒီအစုပ်ပြိုင်ပွဲပြီးသွားတဲ့အချိန်မှာတို့မအောင်မြင်လို့တို့ငားတဲ့သူမရှိဘူးဆိုရင်လည်းကျွန်တော်ကလာတာပေးပြီးကြတော့ပုံမှန်ဝန်ထမ်းအနေနဲ့ခတ်ထားအောင်မှာတို့ကတော့3000ရတော့မှာအသေးချာပဲအဲ့ဒါလိုမျိုးဆိုတော့ကြတော့အားလည်းငါးကြီးစေတနာတော့တကယ်ဝဖြစ်တယ်တဲ့မဟုတ်ဘူးလို့ကျွန်တော်ကတို့အောင်မြင်စေချင်တယ်လို့အောင်မြင်စေချင်တယ်လို့နောက်တစ်ချက်ကျွန်တော်ဝန်ထမ်းလေးကိုချစ်ခင်သာနဲ့အားပေးတော့ဒီမိဘပြည်သူတွေလည်းကျွန်တော်ကျေးဇူးတုံ့ပြန်ခြင်းတယ်။ဘာဖြစ်လို့လဲဆိုတော့အများသောအားဖြင့်ဝန်ထမ်းအဆိုပြိုင်ပွဲတွေထုံးတမ်းပြီးဗုဒ္ဓင်ပေးရတာ။ဗုဒ္ဓင်ပေးရင်ငွေကြေးကုန်ကြခံပြီးပေးရတာ။အခုကျွန်တော်ပွဲမှာငွေကြေးကုန်ကြခံပြီးပေးရမလို့ဘူး။သဘောကျတယ်ဆိုပြီးတော့သူတို့ရဲ့ post လေးကို share ရုံနဲ့အများဆုံး share တဲ့သူတို့တသိန်း10သိန်း300 1000လေးရောအလားမဲတွေကို3500ဘူးထိဖောက်ပြီးတော့ပေးမှာ။ဒါကတော့ချစ်လို့ချစ်ပိုးတွေများကြီးဟောဘာမဲပြောလူငယ်တွေမှာအိမ်မက်တွေရှိတယ်လေနော်အဲ့ဒီအိမ်မက်တွေကိုအကောင့်တွေပေါ်ပေးခြင်းတယ်အဲကိုရီနိုင်လည်းတော့ပေါ့နော်မောကတော့ဒီကိုတူနိုင်လို့တမျှအကုန်လုံးဒါကုန်တယ်လို့မမြင်ပါဘူးဒါမို့နမို့လည်းအလူပြုနေရမှာပဲလေအဲ့တော့လူငယ်တွေရဲ့အိမ်မက်တွေကိုအကောင့်တွေပေါ်လိုက်တယ်အကောင့်တွေပေါ်တဲ့နေရာမှာသူတို့လေးတွေရဲ့ဝမ်းသာပီတိလေးတွေနေရတဲ့ခါမှာမို့လို့နေနေလဲဒါပီတိတွေရတာပေါ့နော်အဲ့ဒီရွယ်ချက်တွေပဲအဓိကလုပ်တာပါမို့လို့ကစဉ်းစားရင်တော့ကိုတူနိုင်ရောမို့စဉ်းစားရင်တော့ဟိုတခြားတစ်ပတ်ကတစ်ဆိုင်ကနေပဲမို့လို့တော်တော်များစဉ်းစားဖြစ်ပါတယ်မှာဟုတ်ကဲ့ရှင်ဟုတ်အကုန်ကြိုက်တာရွေးရခဲ့တယ်တကယ်မှန်တယ်ပြောလို့ရှင်လေစပြိုင်ကတော့ဟိုကလေးကတော့နည်းနည်းအားနဲ့ဒီကလေးတွေအားနဲ့လုပ်ထင်ရမယ်အခုအပြိုင်တင်းတင်းနဲ့ matrix 0နဲ့တေချာတင်ကြတယ်ကုမှုကုမှုတို့အကုန်လုံးတင်းတင်းနဲ့မနေရတော့ဆိုတော့ကျင်းပါဆိုဟာကောင်းလိုက်တာဟာကောင်းလိုက်တာနဲ့ကိုရီးယားသူတို့ရဲ့ဖန်နေဖြစ်ကုန်တာကျေးဇူးများကြီးတင်ပါတယ်ကျွန်တော်နားရတာရဲ့ချစ်ချင်းမေတ္တာတွေကိုဒီပွဲကတော့အမှန်တမ်းပြောရင်အပျော်ပွဲဆိုတာတဲ့တူနိုင်းရတနာရဲ့ချစ်ချင်းမေတ္တာတွေကိုပြသတဲ့ပွဲပါဝန်ထမ်းတွေပေါ်မှာချစ်တဲ့
ဝန်ထမ်းတွေပေါ်မှာထားတဲ့ချစ်ချင်းမေတ္တာတွေရဲ့ကျွန်တော်တို့ဝန်ထမ်းတွေကိုချစ်တဲ့သူတို့ရဲ့customer တွေသူတို့ရဲ့ fan တွေပေါ်မှာကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာတွေကိုပြသတယ်ပွဲပါခင်ဗျာအပျော်ပွဲမဟုတ်ပါဘူးเนาะချစ်တယ်ပြသတယ်ပွဲပါချစ်တယ်ပြသတယ်ပွဲပါအားလုံးချစ်ပါတယ်ချစ်ပါတယ်